ฮัลโหลอารมณ์ไม่เหม่งล่ะวะกูพี่โดสนี้มาแน่ๆฮัลโหลน้ามาพี่ตะเงจีนี่ป่ามั้ยซุซุป่ามั้ยพี่ๆป่ามั้ยพี่โดดินี่อึดตั้วลงมาหมดไลค์แค่จักบ่าวพี่เดย์ฮัลโหลพี่โดดูแม่เนี่ยเอาอยากนี่บ่าวพี่ทีนี้จะดูไลค์แค่จักบ่าวทีนี้กระทรวงลาบีนี่ญาติเกลีมาတော့เบบี้โดตะกုံไส้กัน69ยักกว่ามาจับเบ้หิงเงยตี้ซ่าราวตู้เสียอสงเนทีนี้ลูกยอก900ซาลาบิยอลูกด้านนาไปဖြစ်ไปเบบี้โดอลูเลโอไล่ไปรอติชูไปบ่าวရှင်อะกุสรเองเนาะเบบี้โดลูกแม่เนี่ยเลโอยอกนี่ไปปอเนาะดียักกว่าลีเดมาลูกมาဖြစ်ไปชื่อมาอะกုံลงအိုက်ရတီတာအကုန်လုံးအစင်ပြပြလေးလှုပ်ပေးပြီးသွားပြီပေါ့နော်ဒီဟင်းနေချက်ပေးရလဲမိုက်ရတီတာပဲအကုန်လုံးလှုပ်ပေးရပါဟုတ်ပြီနော်ဟုတ်ပါโอ้ทายนี่ได้มั้ยเนี่ยฮัลโหลเบบี้ขอให้คุณซ่าแล้วอยากดูหน่อยนะครับมาดูได้ตาดูก็โอเคแล้วเดี๋ยวเราดูซ่าเลยก็ได้เนาะกองเสร็จแล้ว69ยาได้ยาได้มายาเวล่ะဒီနေ့ baby ဝတ်ထားလေးရတော့ရခိုင်ချိတ်ထမင်းလေးဖြစ်ပါတယ် baby ရဲ့ fan နေတဲ့ဟာရခိုင်မလေးတွေဘိတ်သူလေးတွေဟာဒီနေ့မွေးနေ့လက်ဆောင်တွေအများကြီးပေးကြပါတယ်အဲ့ဒီတည်းဟာတစုံဝတ်လာဖြစ်ပါတယ်ရှင်ဆန်လေးတွေကလည်းဖွေးနေရပဲเนาะပြီးတော့ကြက်ပဲဟင်းလေးကလည်းအနံလေးကိုမှုေးပြီးတော့အစားကျင်စရာလေးပါမြို့သီးစားတော့လေးနဲ့ဆိုရင်တော့ share mic ပေါ့เนาะเบบี้มิวตาเบบี้เนี่ยไอ้หนามจากินเนี่ยลาบีนี่ไทตัวลูเตียซาอเมเรหลู่เลยปอนเนาะมะม่าอีตีดาก็เวหลู่ไปอ่ะปอนเนาะไอ้โหลမျိုးอเมเรหลู่นี่จ้าทีนี้ก็เบบี้มวยนี่เนี่ยไตไตสายสายเบบี้โดสนีหมองเนี่ย2หยกสลองอ่ะหลู่ยอก900ซาปอนเนาะ900ซาหลู่ละหลู่ได้หลู่เล็กๆဖြစ်တယ်ပြီးတော့ဒီလိုမျိုးကိုไรကိုจ้าเลยတခါမှလာမหลู่ဘူးတဲ့အတွက်ပထမဆုံးลาบีหลู่ราဖြစ်ပါတယ်တကယ်ကိုဝမ်းသာကြည်နူးမှုဖြစ်ရပါတယ်ဒီထက်မကပူလူနိုင်ဖို့လည်းကြိုးစားပါမယ်ဘာသာမင်းကြားရတယ်။ဘုရားအဆုံးနဲ့ကျမတို့ဘာလို့လဲဘာလို့လဲဒီကနေ့မလုပ်ရပါဘူး။ဘာလို့လဲ။ဟောသာလာသူတွေရဲ့ဒီချင်းကတော့တော်တော်တော်။ဒါကတော့ဒီကားနဲ့ဘာမှမပါဘူး။ဘာလို့မပါလဲ။ဒီတော့မလား။အေးမဟုတ်ဘူး။ဘုရားလေးပါရဲ့ဘာမှမပါဘူး။နားမှာတော့ဘာလို့လဲ။အေးဘာမဲဆင်းမဲဒီကားရဲ့နေလို့။ဘယ်ဝဲလိုက်နော်။ဟောလေဟောလေ။ဒါစကန်ကြီးတိတော့ယူမှာ။အဲစားကောင်းကြပါလေရှင်။အဲ့တော့မွေးနေ့ချိန်မှာဒီမှာစားတော့နေတာ။ရရရရ။ဒီမိုင်းမသွား။နာတယ်နေရပါနော်။ဒီမှာမရ။ဒါလည်းစားမနိုင်ပဲပြန်တော့စားတော့မယ်။ဒီမှာကိုယ်ကဝတ်စရောခဏလေးခဏလေး။ဟာ။ခြိုက်ကြပါလေ။နားလည်းခြိုက်ကြပါလေ။ခဏလေးအမနောက်ကတန်းနေတယ်ဗျာ။ဒါကလေးတွေကိုပို့သွားတန်းတော့။ရောက်။ပြန်ခေါ်လာ။ဒီဗီဒီယိုတစ်ချက်ကြည့်လိုက်ပါ။ဒီနေ့အလူလေးရတော့ဝမ်းသာပီတိများစွာနဲ့အောင်မြင်စွာအထမြောက်ခဲ့ပါပြီအလူခံပုဂ္ဂိုလ်တွေကလည်းဘေဘီတို့ကိုစုရိအများကြီးဆူတောင်းပေးတဲ့အတွက်ပို့ပြီးတော့လည်းဂျီနူပီတိဖြစ်ရပါတယ်ကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်ဝေးတာကိုကြက်ပဲဟင်းချက်ပေးရဲ့ရွှေသရုပ်စာကဲနေမီအော်စကာအစ်တီနာမရှိဒီလိုပါတယ်ပြောစရာလားအခုဘီအလူလေးဖြစ်ပါ